စစ်ရေးအခြေအနေကတော့ကျွန်တော်တို့ကတော့ဒါတနိုင်ငံလုံးတိုင်းနဲ့ကျွန်တော်ဒါဖြည့်ဆွဲပြီးပြောချင်တာတော့ကျွန်တော်မြောက်ပိုင်းမှာဆိုလို့ချင်းကချင်ဘက်မှာဥကြိုးသွားပြီဗျ။နောက်ကျွန်တော်တို့ဒီဘက်ရှမ်းမြောက်ဥကြိုးပြီရှမ်းတောင်ဥကြိုးသွားပြီ။ကျွန်တော်တို့ဒီရှစ်တောင်တိုင်းဆိုကရင်ပြည်နယ်မှာဆိုလဲဥကြိုးသွားပြီ။ကျွန်တော်တို့ဒီရခိုင်ဥကြိုးသွားပြီချင်းဥကြိုးသွားပြီ။ဒါအခုဆိုရင်ချက်ပြီးတော့ဒီကမ်းရိုးတန်းဒေသတိုင်းဖြစ်တဲ့တဝယ်တို့အလဲမြန်မာနိုင်ငံအလဲပိုင်းဒီပဲခူးတို့ဘာလို့ဆိုလဲဒီတပ်ဖားကွင်းဆိုလဲဒါဆက်ပြီးတော့ဥကြိုးပေါ်လာတာရှိတယ်ဈေးအခြေအနေကတော့ဒါလုံးဝပြန်ပြီးရက်တည်နိုင်လို့မရတော့ဘူးပေါ့နော်ရှမ်းမြောက်မှာဒီမြောက်ပိုင်းညီနောင်သုံးဘက်တစ်တုံညာနဲ့ကိုစစ်စင်သူတို့စတဲ့အချိန်မှာဘာတွေပြောင်းလဲဖြစ်တယ်ဆိုတော့တော်တော်ကြီးမားပြောင်းလဲတယ်ကျွန်တော်တို့ဒီတက်မလို့ရဲ့တက်ဆိုင်တွေဘယ်လောက်ထိကြာဆင်းသွားတယ်ဆိုတာပေါ့ပို့ပြီးတော့မြင်လာတယ်ကျွန်တော်တို့ကိုယ်တိုင်ကလည်းဒီအံ့ဩတယ်ဘာလို့ဆိုတော့ဒီအချိန်တိုလေးအတွင်းမှာဒီရှမ်းမြောက်တစ်ခုလုံးကိုရအောင်ဒီသုံးဘွဲကဟန်ချက်ညီတိုက်ခိုက်သိမ်းမဲ့တယ်ဆိုတဲ့ဟာမျိုးကနောက်ပြီးတော့အဲ့လိုတိုက်ခိုက်တဲ့နေရာမှာလည်းအကြောက်ဆုံးနေစွာနဲ့ဒီတစ်ဖက်ကျွန်တော်တို့ဒီတက်မတော်ဘက်ကအဖွဲ့အစည်းတွေတရင်ဌာနချုပ်တွေဒီဓာကစလိုဌာနချုပ်လိုဟာမျိုးတွေကိုစကကလိုတမဌာနချုပ်ဟာမျိုးတွေကိုအချိန်တိုလေးအတွင်းမှာရအောင်တိုက်နိုင်တယ်ဆိုတော့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုလည်းကျွန်တော်တို့ဒါမြင်တွေ့ရတယ်အသိမှတ်ပြုရပါတယ်တစ်ဖက်မှာကြည့်ရင်ကျွန်တော်တို့ဒီတက်မတော်အနေနဲ့ကြတော့ဒီစစ်တီတွေရဲ့အရာရှိစစ်တီတွေရဲ့စိတ်တဲ့အပိုင်းဆိုင်ရာတွေတတော့တဲ့လှုပ်ချင်ကိုင်စစ်တွေအများကြီးကျော်နေသွားတယ်လို့လည်းမြင်ရတယ်ဒီစခန်းကုန်းတွေဗျူဟာကုန်းတွေကြားတဲ့ဒီဖြစ်နေရတဲ့အကြောင်းရင်းကတော့ကျွန်တော်တို့စစ်တီတွေရဲ့လှုပ်ချင်ကိုင်နေတဲ့ချိတ်ပေါ့နော်လှုပ်ချင်ကိုင်စစ်တွေနေပါသွားတာရဲ့နောက်ပြီးတော့ကိုစစ်ပညာကိုတကယ်ဒီအခြေအနေမှာတကယ်လက်တွေ့အသုံးပြုတဲ့ဟာတွေကအားနေသွားတာတွေလည်းပါတယ်နောက်တစ်ခုကကျွန်တော်တို့လှုပ်ချင်ကိုင်စစ်ရှိအောင်ကျွန်တော်တို့လူကြီးတွေကကျွန်တော်တို့အပေါ်မှာပြန်ပြီးတော့လိုအပ်တဲ့အုပ်ချုပ်ထောက်ပံ့မှုတွေမပေးနိုင်တာကြောင့်လည်းပါတယ်အခုကကြတော့ကျွန်တော်တို့လူကြီးတွေအနေနဲ့ဒီတက်မော်မှာပြန်လာရင်ဒီများသောအားဖြင့်ကတော့ဒီမဆိုင်တာတွေပဲခိုင်းတာပေါ့နော်ပင်ဆိုင်ခိုင်းတယ်ဝမွေးကျွံမွေးခိုင်းကြက်မွေးခိုင်းကျန်တဲ့ဒီကျွန်တော်တို့စစ်သားနဲ့မဲ့အဆိုင်တဲ့အလုပ်တွေပဲတောက်ဆောက်လုပ်ခိုင်းနေတော့ဒီအဲ့ဒါတွေကြောင့်လည်းကျွန်တော်တို့စစ်တီတွေရဲ့တက်ဆိုင်ရင်တက်ဆိုင်တွေကြောက်ကုန်တာလည်းပါပါတယ်အဓိကကိုလောက်ရမယ်လို့ကိုမလောက်အောင်ပေါ့ဆိုင်တာတွေရှောက်ပြီးလောက်ရတဲ့သဘောနဲ့ပါရခိုင်ပြည်နယ်မြောက်ပိုင်းနေကြားဆောင်၄နဲ့နေသားဆောင်ကိုယ့်ရဲ့လက်ရှိကြံရှိတက်ဖွဲ့ဝင်တွေနဲ့စုတ်ခွာတဲ့အချိန်မှာဗျာကန်းတိုးနဲ့ဆိုတော့ဆက်လေနဲ့ကဲ့ပေးမယ်လို့ view ဟာချိတ်ပေးလို့မောဝရီ view ဟာချိတ်ပေးတဲ့အတွက်အကုန်ဒီမဲ့တက်ဖွဲ့ဝင်တွေအကုန်လုံးတက်မှမှုအမိန်လဲရပြီတဲ့ကိုကဲမှုအမိန်လဲရပြီဆိုတော့စုံမဲ့ပေါ့ကျွန်တော်တို့ကသူတို့ရင်ဆက်လေတစည်းနဲ့အိုက်ကန်တို့ရင်သွားတယ်ဗျာအိုက်ကန်တို့ဆက်လေသင်းမောစီကိုရင်သွားတယ်ဗျာသူတို့ရောက်တော့ဆက်လေပြန်လို့ပြီးနောက်ကြံတက်ဖွဲ့ဝင်တွေမိမတွေသားသမီးတွေကလေးတွေဗျာလက်ကြံတက်ဖို့ဝင်တွေဒဏ်ရာရသူတွေသွားပို့တဲ့အချိန်မှာနှစ်စီးလုံးကိုတနက်နဲ့ပြစ်လွတ်တယ်ဗျာကန်တို့ပေါ်အတက်မခံဘူးတဲ့ကျွန်တော်တို့အမတ်19စစ်စင်ကိုဌာနချုပ်အောက်တရင်ကိုရင်းကတော့ကျွန်တော်တို့ရခိုင်စစ်မြေပြင်မှာတောင်းထမ်းဆောင်နေရတယ်ကျွန်တော်တို့လက်ရှိမှာတော့ကျွန်တော်တို့တက်ကတော့ဘူးသီးတောင်မောင်းတော့မှာတောင်းထမ်းဆောင်နေပါတယ်ကျွန်တော်တို့ဒီရှေ့တန်းစစ်စင်အခြေအနေနဲ့တော့ကျွန်တော်တို့အမတ်19စစ်ဌာနချုပ်ရှေ့တန်းတပ်မဌာနချုပ်ကတော့ဒါပြောရရင်တော့ဖွဲ့စည်းပုံပြတ်သွားတဲ့ပုံစံမျိုးဖြစ်သွားတော့ပေါ့ကျန်တဲ့တရင်တွေကတော့တရင်တင်းကို2ယောက်5ယောက်6ယောက်ဒီလောက်ပဲကျန်တယ်ကျွန်တော်တို့တက်ကလို့ကျန်တဲ့တရင်တွေကုန်စုပေါင်းလိုက်လို့ရှိရင်အင်ကဒီရာခိုင်နှုန်းနီးပါးတော့မပြည့်ချင်တော့ပါဘူးဒါကျွန်တော်တို့တက်လာတယ်ဒါနောက်တန်းဌာနချုပ်ကိုပြန်လာတဲ့အချိန်ကြမှာဟိုမှာစပြီးစူးစူးဝါဖြစ်သွားတယ်ပေါ့နော်အခုပြန်ထွက်လာတဲ့အချိန်ကျတော့ထိခိုက်ကြဆုံးမှုတွေတော့များတာပေါ့ထိခိုက်ကြဆုံးတာတွေပျောက်ဆုံးတာတွေဒဏ်ရာရတာတွေထွက်ပြေးတာတွေနဲ့ဆိုလို့ရှိရင်တဲ့အင်အားတဝက်လောက်ကတော့ပြုံးပြီးသွားပြီပေါ့အခုကျွန်တော်တာဝန်ထမ်းဆောင်တဲ့ကာလအတွင်းမှာဆိုလို့ရှိရင်ပြည်သူ့စစ်မှုထမ်းဥပဒေရဒီတောရွာတွေကနေပြီးတော့သူတို့
ဟိုရွာတွေကနေပြီးတော့တရွာဘယ်နှစ်ယောက်ဆိုပြီးတော့စုဆောင်းပြီးတော့ရောက်ရှိလာတဲ့သက်သားသစ်တွေတော့ရှိတယ်ကျွန်တော်တို့တက်ဆိုရင်ဒါပထမတက်တော့အယောက်42ယောက်ရောက်တယ်နောက်ထပ်10ယောက်ရောက်တယ်ဒါပေမဲ့အဲ့10ယောက်ကတော့ကျွန်တော်တို့ဒီဘက်ကိုမလာရဘူးတက်ကိုမရောက်ဘူးဟောဒီလိုတိုင်းမှာနေကျွန်တော်တို့တက်ကရခိုင်စစ်မြေမှာစစ်စင်ထိုးရရောက်မလို့ရခိုင်ဘက်ကိုပို့လိုက်တယ်တော်တော်များများလေးဒါတဝက်လောက်ကတော့တည်တဲ့လူနဲ့ထွက်ပြေးတဲ့လူနဲ့ဒဏ်ရာရတဲ့လူနဲ့တဝက်ကျော်လောက်ကတော့ဆုံးရှုံးသွားပြီပေါ့အဓိကတော့တက်မလို့အင်အားမရှိတော့ဘူးဒုနိုင်ငံတိုင်းလည်းအင်အားမရှိတော့ဘူးအင်အားမရှိတဲ့ကြောင့်မလို့လက်ရှိတင်တန်းသားဘာကြောင်းဆင်းလာတဲ့ရဲဘော်တွေလေးတွေတကယ်တမ်းကြလို့ရှိရင်တနာဖို့ကောင်းတယ်တွားပြီးတော့အသေးခံခိုင်းနေတယ်သူတို့ကဘာမှစစ်ပညာပြည့်သွားမရှိသေးဘူးအတွေ့အကြုံမရှိသေးဘူးအခုမှတန်းတက်ပြစ်တဲ့ယုံပဲရှိသေးတယ်ဟာဟိုဒါမှန်ဆိုလို့ရှိရင်ဒီထက်ဟိုတကယ်အကျဉ်းတန်းနဲ့စစ်စင်ရုံမဟုတ်ဘဲနောက်တိုင်းလုံခြုံရေးမျိုးထားမယ်သူတို့နဲ့ပြန်ရင်မှပြန်ပြီး train မယ်လေ့ကျင့်ပေးမယ်ပြီးမှသာလျှင်မြေပြင်စစ်စင်ရုံတကယ်တမ်းပို့တင်တာပေါ့နော်ဒါဆိုရင်သူတို့ကိုအသက်ကိုကာကွယ်ရမယ်ဘယ်လိုပုံရမယ်ဘယ်လိုချီတက်ရမယ်ဆိုတဲ့ဟာမျိုးသူတို့စစ်ပညာတွေသိသွားမှာအခုကတော့အင်အားမရှိတဲ့အတွက်ကြောင့်မလို့မရတဲ့နည်းနဲ့ဒီအခုမှကျောင်းဆင်းလာတဲ့ဒီသူစစ်မှုရန်ဥပဒေရခေါ်ထားတဲ့ရဲဘော်တွေတွေကိုရှေ့တန်းပို့ရခြင်းဖြစ်ပါတယ်အခုမှစီစဉ်ဝင်တဲ့ကျောင်းတိုင်းပတ်သက်ပြီးတော့သိသိကျွန်တော်တို့လည်းဟိုအရင်တည်းကပေါ့ဒီ2023နဲ့မှာစပြီးတော့ကျွန်တော်တို့တစ်နှစ်လောက်အချိန်ယူရတယ်ဒီစီစဉ်ဝင်မှုအတွက်ကိုအချိန်ယူတဲ့နေရာမှာကျွန်တော်တို့ကိုမိဘတွေနဲ့လည်းကိုယ့်ရဲ့ဒီလက်ရှိတက်မတော်မှာဖြစ်နေတဲ့ဟာလေးတွေကိုဒီအမှန်လေးတွေကိုပြောပြပြီးတယ်ဒီကျွန်တော်တို့သားတို့ဒီမှာလက်ရှိကြုံရနေတဲ့အခက်အခဲတွေသားတို့ရင်ဆိုင်နေရတဲ့ပြဿနာတွေသားတို့အပေါ်ကခိုင်းတဲ့အမိန့်နဲ့ညွှန်ကြားချက်တွေကဒီလက်ရှိကာလနဲ့သားတို့ရုန်းကန်နေရတယ်မဖြစ်တင်တာတွေဖြစ်နေရတယ်ဒါတွေကိုလည်းနားလည်အောင်ရှင်းပြရတယ်နောက်တစ်ခုကအခုမှထွက်လာတာမဟုတ်ဘူးဆိုတော့ပြောသလိုတစ်နှစ်လောက်အချိန်ယူပြီးမှတခြားလက်နက်ကိုင်ဖွဲ့စည်းတွေကိုဆက်သွယ်တယ်ကျွန်တော်တို့ကြီးတဲ့အရာရှိတွေပြောသလိုမင်းတို့မသွားနဲ့သွားလို့ရှိရင်မင်းတို့ဘာမှမဟုတ်ဘူးမင်းတို့တက်ခံရမှာပဲမင်းတို့ဘာမှကြည့်တာမဟုတ်ဆိုတာကြီးတကယ်တမ်းကျတော့မဟုတ်ဘူးတခြားစီပဲတကယ်ကိုတိုင်းသားကိုညီကိုမောင်နှမတွေလို့ကိုဆွေမျိုးသားချင်းလို့နွေးနွေးထွေးထွေးဆက်ဆံတယ်ခေါ်တယ်ပြီးရင်ကိုယ့်ရဲ့အနာဂတ်အတွက်ပါအများကြီးစဉ်းစားပြီးတယ်ဘယ်လိုဖြစ်ချင်တော့เนาะဘယ်လိုပုံစံမျိုးဘောကိုစိတ်ဆက်ဆောက်ချင်တော့ရှေ့လျှောက်မယ်အနာဂတ်လမ်းတွေပါအစားသူတို့တကယ်ကောင်းတယ်ပေါ်ပေးတယ်တက်တက်ကပြက်နေပြီဆိုတော့တက်ပြက်နေပြီဆိုတော့အခုမှပြက်တာမဟုတ်ဗျကျွန်တော်တို့တက်မတော်တဲ့စတင်အောင်ရောက်ပြီးတော့ဘုံလောင်းတင်တဲ့စတက်ပြီဆိုတော့ပြောကြတယ်စစ်တပ်ကစနစ်တကျပျက်စီးနေတော့တကယ်လည်းစနစ်တကျပျက်စီးနေတာဗျတဖြည်းဖြည်းနဲ့ပျက်စီးလာတာဆုတ်ယုတ်လာတာအခုဆိုလို့ချင်းပို့ဆိုးတယ်ပြည်သူပါမသာနဲ့တိုက်ပွဲရနည်းနည်းအောင်မြင်ပါပဲပြည်သူမရက်တည်တဲ့ဘက်ကတော့ဘယ်တော့မှအောင်မြင်မှာမဟုတ်ဘူးဘလောက်ပဲလက်နက်တွေကောင်းပါစေဘလောက်ပဲဒီပညာတွေကောင်းပါစေပြည်သူလာရင်အဓိကပါဂျမန်နိုင်ငံမှာရှိတဲ့တိုင်းသားညီကိုမောင်နှမနဲ့ဒီပြည်သူပြည်သားအားလုံး80%လောက်ကတော့စစ်တပ်ကိုလက်မခံတော့အမှန်စစ်တပ်လက်ရှိကျွန်တော်တို့ဖြစ်နေတဲ့စစ်တပ်ပေါ့နော်ကျွန်တော်တို့အဖွဲ့အစည်းဆိုတော့အကုန်လုံးကတော့တစ်ဖွဲ့တယောက်ကတူတယောက်ကလှုပ်လိုက်တာနဲ့အကုန်လုံးငဟုံးမတစ်ကောင်ကြောင့်တလီလုံးပုတ်ဆိုတဲ့အတိုင်းပဲအဲ့လိုဒီအပေါ်မိုးနီးမှုတွေဖြစ်သွားတာပါ